ဒီတိုက်ပွဲမှာငါမရှုံးနင်းရှုံးသွားတာဘာလို့လဲသိလားနင်းကိုစောင့်ရမ်းချစ်တဲ့ငါ့ကိုဆုံးရှုံးလိုက်ရတယ်ကြောစမ်းမနောင်မင်းထွက်ချင်မဲထွက်သူတို့ညာလေမင်းနာမစကြာမင်းဘုံမြေကယူ Likey